အားလုံးမင်္ဂလာပါ Sean's Ference ပြီးတော့ကြိုးစားပါတယ်ကျွန်တော်ဒီနေ့ရေမွေးအသစ်3လုံးကိုကျွန်တော် unboxing လုပ်ပြသွားမှာဖြစ်ပါတယ်ဆိုတော့ပထမဆုံးတစ်ခုကကြတော့ကျွန်တော်ဒီပူနွေးနွေးထွက်ထားတဲ့ရေမွေးတစ်ခုအဲ့ဒါတော့ကျွန်တော် Armaf ရဲ့ Ventana Marine ဗျဆိုတော့ Ventana ကတော့ရိုးရိုး Ventana အမဲအောင်ကတော့ဒီမှာကတော့အောင်မြင်သွားပြီလို့ပြောလို့ရတယ်ဗောလေဆိုတော့ဒီနှစ်မှာ3နှစ်လို့ပို့ပြီးတော့များလာတဲ့ခံစားရတယ် Ventana က Dior Sauvage ကို dupe လုပ်ထားတဲ့ကောင်ပေါ့ဒီကောင်က Ventana Marine ဗျ Ventana Marine ဆိုတော့ဒီကောင်ကဘာကို dupe လုပ်ထားလဲဆိုတော့သူတို့ပြောထားတာကတော့ဒီကောင်က LV ရေမွေးကို dupe လုပ်ထားအရန်စိတ်ဝင်စားသွားပြီဆိုတော့ LV ရေမွေးကို dupe ထားဘယ်လောက်ထိ quality ကောင်းနိုင်လဲပေါ့လေကျွန်တော်တို့ဒီ73 14သိန်း15သိန်းရဲ့ရေမွေးကိုတသိန်းဝန်းကျင်ဖြစ်အောင်တော့ဘယ်လိုမျိုး quality နဲ့ထုတ်နိုင်လဲအဲ့အရန်စိတ်ဝင်စားဖို့ကောင်းတယ်ဒီကောင်ဆိုတော့ Ventana Marine ကဒီကောင်က LV ရဲ့ imagination ကိုဒီကောင်က dupe လုပ်ထားတဲ့ကောင်ဆိုတော့ဒီကောင်ကလည်းလေးပို့ပြီးတော့လှသွားတယ်ဗောလေ Ventana ရိုးရိုး Ventana ထပ်စားလို့ရှိရင်ဒီမှာဒီကောင်ရဲ့ပုံစံဗောလေဒီကောင်ဘေးပုံစံဆိုတော့ဒီ design ကတော့ဒီလိုမျိုး design ပဲခွင့်ရတော့နည်းနည်းလေးကြက်တလားဖွင့်ရနည်းနည်းကြက်တယ်ဆိုတော့အဖုံးကတော့တိတ်မကြိုက်ဘူးတမျိုးဖြစ်နေဖွင့်ရတာတော့ Ventana Marine တော်တော်လေးကြက်တယ်ဗျအဖုံးကLV ရဲ့ imagination ဆို LV ရဲ့ imagination တော့မချင်ဘူးဒီကောင်က LV imagination က citrus အရင်များတယ် imagination ဆိုတဲ့ရေမွေးကလုံးဝ pure citrus ဒီကောင်ကကြောက်လို့မျိုး grapefruit နဲ့ပေါင်းထားတဲ့ citrus အနက်ပုံစံလိုမျိုးဆိုတော့ကျွန်တော် Prada Luna Carbon Ocean နဲ့နည်းနည်းလေးဆင်တယ်လို့မျိုးပဲဒီကောင်ရဲ့marine ပုံစံဆိုတော့ဒါတော့တခြားသုံးကြည့်ရမယ်ဗောလေဒါကတော့ imagination နဲ့တော့အရင်တူတယ်တော့သိမခံစားဘူးဒါပေမဲ့ versatile အရင်ဖြစ်တယ်ဒီမျိုးနဲ့ဆိုတော့အနက် common ဖြစ်တယ်ကျွန်တော်တို့ designer တွေမှာရနေကြအနက်ပုံစံမျိုးတွေဗောလေဆိုတော့ကျွန်တော်တို့ဒီ marine နဲ့ဆိုင်တဲ့ရေမွေးတွေ aquatic နဲ့ဆိုင်တဲ့ရေမွေးတွေနဲ့နည်းနည်းလေး DNA နည်းနည်းသွားဆင်တယ်ဆိုတော့ imagination အနက်လိုမျိုးကြီးအရင်တူနေရမျိုးတော့မဟုတ်ဘူးဒီကောင်ကနည်းနည်းလေး sweet ဖြစ်တယ် grapefruit နဲ့နည်းနည်းလေးပါတယ်မျိုးခံစားဒီကောင်က note တောင်မှမကြည့်ရသေးဘူးလေဒီကောင်ဒါပထမသားတစ်ခုဒုတိယတစ်ခုကကြတော့ Jumbo Gordy ရဲ့ Lubu Le Parfum version ပါဒီကောင်ကပလင်းကပို့ပြီးတော့ရင့်သွားတယ်ဒီပေါ်ဘက်ချမ်းဒီကောင် tester version ပါလေပလင်းကလှပြီးသားပဲ Jumbo Gordy ရဲ့တော့ကျွန်တော်နည်းလေးစမ်းမှုတာပေါ့ဒီကောင်က Lubu ပေါ့ Lubu ဒါ Lubu Le Parfumဒီကောင်လည်း Lubu Le Parfum ပဲလူကြိုက်များတယ် Lubu လည်းမိုက်တယ်ဆိုတော့ဒီနှစ်ခုမှာဘယ်ဟာပို့ပြီးတော့ကောင်းတယ်ဆိုတာတော့မရှိဘူးဆိုတော့ Lubu Le Parfum ကြောင့်နည်းနည်းလေးရင်းကျက်တဲ့ဘက်နည်းနည်းလေးပို့ပြီးတော့သွားတယ်တော့ဒီကောင်ရဲ့ဟိုပါပေါ့တော့လူဘူးတွေတော်တော်များတော့လူဘူးရီမွေးတွေကတော့သူကအုံးသီးနဲ့ပေါ့လေအုံးသီးနဲ့ဆိုတော့ကျွန်တော်တို့ဒီဟိုရုပ်တရက်ရှူရလို့ရှိရင်တော့အုံးစီနဲ့ထွက်နေရမျိုးတွေရှိတတ်တယ် open name မှာဆိုလို့ရှိရင်ဒီမွေးရဲ့အဲ့လိုမျိုးပုံစံမျိုးပဲဒါပေမဲ့ဒီကောင်အုံးစီနဲ့အဲ့လိုမထောက်ဗျလူဘူးကအုံးစီနဲ့ပို့ထွက်တယ်လို့ပဲတော့ကျွန်တော်ဒီကောင်ကဒီလူဘူးကကျွန်တော်တို့ဒီနွေရာသီမှာဆွတ်လို့ကောင်းတယ်မိုးရာသီလည်းဆွတ်လို့ကောင်းတယ်ဆောင်းရာသီလည်းဆွတ်လို့ကောင်းတယ်ဒီကောင်လေးကဒီကောင်အရန်အဝင်ကောင်းတဲ့ရေမွေးဗျဒီကောင်ရဲ့ first impression ကျွန်တော်တို့ဒီရေမွေးကိုမဆမ်းဘူးပဲနဲ့စပြီးတော့ဆမ်းတဲ့သူတွေဆိုလို့ရှိရင်ဒီကောင်က wow ဆိုပြီးတော့
ဖြစ်သွားတဲ့ရီမွေးမျိုးဒါကတော့ Remogori ရီမွေးတော်တော်များလိုက်မှာပဲဆိုတော့ first impression မှာအရင် wow ဖြစ်ဒါပေမဲ့နေရန်ဆိုတာကြာတော့မှအီချင်းအီလာလိမ့်မယ်ပေါ့လေအဲ့လိုမျိုးပုံစံမျိုး Remogori ရဲ့ဆိုတော့ဒီကောင်ရဲ့တွန်ကပင်းကတော်တော်လေးကို creamy ဖြစ်တယ်ဆိုတော့ creamy ဖြစ်တဲ့အနံ့ကြီးကထွက်လာတာပေါ့ဒီကောင်ကဆိုးမိုက်တယ်ဆိုတော့နောက်ဆုံးတစ်ခုကကြတော့ Narciso Rodriguez ရဲ့ Blue Noir Perfume ဆိုတော့ Perfume ကဝယ်ရနေနေခက်တယ်ဗျကျွန်တော်တော့ဗောလေတော့ချုပ်လူတွေကတော့ဝယ်ရလွယ်ချင်းလွယ်လိမ့်မယ်ဆိုတော့ဒါကတော့ကျွန်တော်မန်လေးဆိုင်တော့ဗောလေဒီကောင်ကျွန်တော်ပြန်ပြီးဖောက်တာရန်ကုန်မှာရှိရ Perfume ဆိုတော့ဒီကောင်ကိုပြန်ပြီးပြောပြချင်တော့ဒီကောင်အကျမ်းမြဲဗောလေဆိုတော့မြန်မာနိုင်ငံမှာကျွန်တော်တို့အနံ့ကောင်းပြီးတော့ underrated ဖြစ်တယ်လို့ခံစားရတယ်မှာဒီ Narciso Rodriguez ပါတယ်။တော့သုံးတဲ့လူတော့ရှိပါတယ်။ဒါပေမဲ့တချို့ရေမွေးတွေကဟိုအရင်မဟိုက်တဲ့ထပ်စားလို့ရှိရင်အရင်နာမည်ကြီးနေပြီးတော့တကယ်ကောင်းတဲ့ဟာတွေကြတော့အဲ့လောက်ကြီးနာမည်မကြီးတော့ဗောလေ။ဒါအဲ့ထဲမှာဒီကောင်ပါတယ် Narciso Rodriguez ၃မျိုးလုံး EDT ရော EDP ရော Perfume ရောဆိုတော့ EDT လည်းမိုက်တယ် EDP ကပို့ပြီးတော့မိုက်တယ်ဆိုတော့ Perfume လည်းအရင်မိုက်တယ်။တော့ဒီ Narciso Rodriguez စီမွေးကြဟို Remogori လိုမျိုးမဟုတ်ဘူးဒီကောင်ကြတော့ကျွန်တော်တို့ဒီရီမွေးကိုမသုံးဘူးခုမှရီမွေးလဲစသုံးတယ်ဒါပေမဲ့ဒီကောင်နဲ့ကိုရှူရလို့ရှိရင်အရင် impress မဖြစ်ဘူးဒီကောင်ရီမွေးအနံ့အရင်ကောင်းတယ်လို့မမြင်ကြမိဘူးလူတွေကဒါပေမဲ့ဒီကောင်ကိုစွတ်တာများလာလို့ရှိရင်နည်းနည်းလေးလူနည်းနည်းနှာခေါင်းရင်လာလို့ရှိရင်အနံ့တော်တော်လေးမိုက်လာတယ်ဒီကောင်ရဲ့ iris နဲ့ musky နဲ့ပေါင်းတိုင်းနဲ့တော်တော်လေးမိုက်တယ်ဆိုတော့ Perfume ကကျွန်တော်တို့ Perfume အကြိုက်ဆုံးလို့ပြောလို့ရတယ်ဒါပေမဲ့ EDP လည်းမိုက်တယ်ဆိုတော့ EDP ကကြတော့ဟိုချင်မြုံနဲ့နည်းနည်းလေးထွက်တယ် EDP ကဒီကောင်လိုမျိုး iris ပြောလို့ရှိရင်ကျွန်တော် musky ဆိုတော့ဒီကောင်က iris ပါတဲ့အတွက်နည်းနည်းလေး powdery နဲ့နည်းနည်းလေးဖြစ်တယ်ပြီးလို့ရှိရင် base မှာကြတော့ဆိုတော့ leather နဲ့ wool နဲ့ပေါင်းထားတာပေါ့လေဒါကတော့မသိမသာတော့ပဲပေါင်းထားတာဆိုတော့မစိုးဘူးပြဒီကောင်ကမစိုးမဟုတ်တော်တော်လေးမိုက်တယ်တာမန်ရီမွေးတွေထက်ဟိုနာမည်မကြီးတဲ့နဲ့ရီမွေးကြတော့အဲ့နာမည်အရင်ကြီးသွားတယ်ဒါပေမဲ့ဒီလိုမျိုးကောင်တွေကြတော့မြုပ်နေတယ်ဗျဆိုတော့ဒီကောင်တွေကိုလည်းဒီရီမွေးကိုကျွန်တော်ကတော့ recommend ပေးရဲဆိုတော့ဆွဲပြီးတော့တုံးကြည့်ပါဒီကောင်ကတော်တော်လေးအနှစ်ကျတဲ့ရီမွေးဗျဒီကောင်ဆိုတော့ရာသီဥတုမရွေးလဲဆွလို့ရတယ်ပြီးလို့ရှိရင် long lasting နဲ့အရင်ဖြစ်တယ်ဒီကောင်မိုက်တယ်ဒီကောင်ဆိုတော့ဒါကတော့ကျွန်တော်အသစ်ဖောက်တယ်တုံးဖြစ်ပါတယ်ကျေးဇူးတင်ပါတယ်